ဒီမိုကရေစီစနစ်စံညောင်းနဲ့မကန့်ညီတဲ့2006ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှာအမျိုးသားတာဝန်တရားဖြစ်အဓိကထားဆောင်ရွက်ကြရမယ်လို့နိုဝင်ဘာလ29ရက်မှာပြုလုပ်ခဲ့တဲ့ NLD ပါတီရဲ့63နှစ်မြောက်အမျိုးသားအောင်ပွဲနေ့အခမ်းအနားကြေညာချက်မှာထည့်သွင်းထုတ်ပြန်ခဲ့ပါတယ်။ကြေညာချက်မှာအချက်၄ချက်ပါဝင်ပြီးကြေညာချက်ရဲ့အချက်နံပါတ်၄မှာအသွင်ကူးပြောင်းရေးမြန်မာနိုင်ငံမှာစိန်ခေါ်ချက်များစွာရင်ဆိုင်နေရပြီးလက်တလောဖြည့်ရှင်ရမယ်စိန်ခေါ်ချက်မှာပြည်သူလူထုကိုအကျိုးမပြုတဲ့အခြေခံဥပဒေကိုပြင်ဆင်ရေးကိုအမျိုးသားတာဝန်တရားဖြစ်ဆောင်ရွက်ဖို့ထည့်သွင်းထုတ်ပြန်ခဲ့ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့63နှစ်မြောက်အမျိုးသားအောင်ပွဲနေ့အခမ်းအနားကိုနိုဝင်ဘာလ29ရက်နေ့နေ့လယ်တနာရီမှာအဖွဲ့ရုံးမှာကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီအခမ်းအနားမှာတဘာပတိဖြစ်ဦးတင်ဦးကဆောင်ရွက်ခဲ့ပြီးအဖွဲ့ချုပ်ရဲ့အမျိုးသားအောင်ပွဲနေ့ကြေညာချက်ကိုဘော်လုံးအမှုဆောင်ဦးညီပူကဖတ်ကြားခဲ့ပါတယ်။အသွင်ပြူကူးပြောင်းရေးကာလမြန်မာနိုင်ငံစိန်ခေါ်ချက်ပေါင်းများစွာကိုရင်ဆိုင်ရပါတယ်။သို့သောအတွင်းအမြင်များချမ်းကျက်ကျေတန်လာနိုင်လေလေစိန်ခေါ်ချက်တို့တင်းငယ်သွားနိုင်လေလေဖြစ်ပါသည်လက်တော်ဖြည့်ချင်းအမိစိန်ခေါ်ချက်များမှာပြည်သူလူထုကိုအကျိုးမပြုသည့်ဒီမိုကရေစီစံချိန်စံကျုံးများနှင့်မကန့်ညီသည့်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဖြစ်သည်ဤလုံငန်းကိုကျွန်ုပ်တို့သည်အမျိုးသားရေးတာဝန်တရားအဖြစ်အဓိကထား၍ဆောင်ရွက်ကြရမည်ဖြစ်သည်အနာရှင်ပယောခကိုမချုပ်ဖက်အနာဂတ်သစ်စီတို့တက်ရမဖြစ်နိုင်ဤသို့ဖြင့်ကျွန်ုပ်တို့သည်မိမိနိုင်ငံအားချမ်းသာကြွယ်ဝရေးဂုံတိတ်ခါပြည့်စုံသောနိုင်ငံတကာအလယ်၌ဝင်းကြွားဦးမော်နိုင်သောကံကြမ္မာသစ်တစ်ခုသို့ပုံဖော်နိုင်၍ဥလယ်မတုံအကောင့်ထဲပေါ်ကြရန်63နှစ်မြောက်အမျိုးသားအောင်ပွဲနေ့မှ၄နှစ်စွာလို့ဆိုတိုက်တွန်းလိုက်ရပါတယ်။ဆိုပါခန္ဓာကိုဟန်တာရီဦးဝင်းတင်ဦးညံဝင်းကိုကျင်မီစာရေးဆရာမောင်မိုးသူနဲ့အခြားစာပေပညာရှင်တွေတက်ရောက်ခဲ့ကြပါတယ်။ကျင်းပခဲ့တဲ့မြို့သားနေခန္ဓာမှာမြို့သားအောင်ဝင်းနေစာပေဟောပြောပွဲကိုကျင်းပခဲ့ပြီးအဲ့ဒီစာပေဟောပြောပွဲကိုကဗျာဆရာကြီးကိုလီအင်းဝါဂုံကြီးကတ်တွန်းဆရာအော်ပီဂျင်နဲ့စာရေးဆရာမနုနုကြီးအင်းဝါတို့ကဟောပြောခဲ့ကြပါတယ်။